ငွေကြေးရှုပ်ထုံပုံကိစ္စမှာအခင်အားကြတဲ့မလေးရှားဝင်ကြီးချုပ်ဟောင်းဒါဂျင်ရာဇာကိုမလေးရှားနိုင်ငံရဲ့အဂတိလိုက်စားမှုတိုက်ဖျက်ရေးအေဂျင်စီကဇူလိုင်လ3ရက်နေ့မှာဖမ်းဆီးလိုက်ပြီးဖြစ်ပါတယ်။ 1MDB ငွေကြေးရှုပ်ထုံပုံဖြစ်ရပ်ကိုစုံစမ်းစစ်ဆေးနေတဲ့အထူးအဖွဲ့ရဲ့ဆိုအရနာဂျစ်ကိုကွာလာလမ်ပူရှိသူ့ရဲ့နေအိမ်မှာဇူလိုင်လ3ရက်နေ့ဒေသစံတော်ချိန်နေ့လယ်2:30နာရီကတောရောက်ဖမ်းဆီးကြတာဖြစ်တယ်လို့သိရပါတယ်။ နိုင်ငံပိုင်ရင်းနှီးမြှုပ်နှံရေးကော်မတီ 1MDB ရဲ့ကုမ္ပဏီခွဲတစ်ခုဖြစ်ကြတဲ့ SCC International ကုမ္ပဏီကိုစစ်ဆေးနေမှုနဲ့ပတ်သက်ပြီးဝင်ကြီးချုပ်ဟောင်နာဂျီကိုဖမ်းဆီးလိုက်တာလည်းဖြစ်ပါရယ်။ 1MDB အထူးစစ်ဆေးအဖွဲ့အစိုးရဇူလိုင်လ4ရက်နေ့မနက်9:30မှာနှာဂျီကိုတရားရုံးမှာတရားစွဲဆိုတော့မှာဖြစ်ပါရယ်။ နာဂျီရာဇာဟာတူတီထောင်ထားတဲ့ 1MTB ကုမ္ပဏီကနေဒေါ်လာဘီလီယံနဲ့ချီတဲ့ငွေတွေအလွဲသုံးစားလုပ်ထားတဲ့ဖြစ်စဉ်အတွေ့စုံစမ်းစစ်ဆေးခံရပြီးပြီးကြတဲ့လာကရဲတပ်ဖွဲ့ကနာဂျင်းရဲ့ဆက်ရွယ်ပတ်သက်နေတဲ့အဆောက်အုံတွေကိုဝေောက်စီးင်းရှာဖွေခဲ့က 1MTB ရန်ပုံငွေတွေနဲ့ဝယ်ယူစုဆောင်းထားတယ်လို့ယူဆရတဲ့ပြည်ဆွေးတွေကိုကုန်တင်ကားအပြည့်သိမ်းယူသွားကြပါတယ်။ဒါအပြင်နာဂျီရာဇာဟာကုမ္ပဏီရန်ပုံငွေတွေက ရင်းက52တန်သူရဲ့ဘဏ်အကောင့်ထဲရောက်ရှိနေတဲ့ကိစ္စကိုဖြေရှင်းချက်ပေးဖို့မေလထဲမှာပဲအဂတိလိုက်စားမှုတိုက်ဖျက်ရေးကော်မရှင် MACCC ရုံးချုပ်ရဲ့စင့်ခေါ်မှုကိုခံခဲ့ရတဲ့အတော့တော်ရောက်စစ်ဆေးခံခဲ့ရပါတယ်။လက်ရှိမှာလည်း 1MDB အထူးစစ်ဆေးအဖွဲ့ကစုံစမ်းစစ်ဆေးမှုမှာပေါ်ဝင်ပတ်သက်နေတဲ့လူပုဂ္ဂိုလ်တွေနိုင်ငံရေးပါတီတွေနဲ့ NGO အဖွဲ့အစည်းတွေရဲ့ဘဏ်အကောင့်၄00ကျော်ကိုကန့်သက်ထိန်းချုပ်လိုက်ပြီးလ जुलाई လနဲ့ရက်တွေကကြီးညာခဲ့ပါတယ်။